이거아예슬아예슬아나가보이노강원도남시대봐활성분이다래아좀바로가맞나나좀빠지라고배시အဓိကပေါ့နော်ညီမတို့ကမင်္ဂလိလေးမင်္ဂလိဆိုတော့အဲ့လိုစန်တာရီမှာ discount ချရတယ် site မှာ discount ချရတယ်ဆိုရင်ဟိုကိုရီးယားကြိုက်တယ်ကွာတဲ့မှာဟိုဘယ်လောက်ပဲဖြစ်ဖြစ်အဲ့လို discount ဆိုတာနဲ့ဝယ်ခြင်းတယ်အခုကကြတော့ဒီ junction မှာပေါ့နော်ဒီ Grand Yangon ဈေးက up to 90% off ဆိုတော့ဒါတော်တော်စိတ်ဝင်စားဖို့ကောင်းတယ်ချားနေရမှာ 90% off ဆိုတော့တခါမှတော့လေတိတ်မတွေ့ဘူးပေါ့နော်အများဆုံးချရင် 80 75 60အဲ့လောက်ပဲချကြတာအများအခု 90% ဆိုတော့တော်တော်လေးကိုဒါလို့ပြောမလဲဟိုစိတ်ဝင်စားဖို့ကောင်းတယ်ပေဟာလေးချတယ်ပေါ့ကိုနဲ့တင်တော်တဲ့ brand ဆိုရင်ဝယ်တင်ဝယ်အမေအဲ့ဒါကြောင့်မို့ဒါညီမတို့ရဲ့ junction နဲ့ junction မှာပေါ့နော်လာချေနောက်ပြီးတော့ဒီပွဲလေးကလည်း junction မှာကဖိတ်တာနဲ့ဒါလာပြီးတော့တက်ဖြစ်တာပါလေးလာတာပေါ့နော်။ဘာစုဝယ်လဲဆိုတော့ညီမတို့ကအဓိကလိုအဝတ်စားပေါ့နော်။လိုရဲအခုလိုပွဲလေးတွေသွားရင်ဝတ်စားလေးလိုရဲနောက်ပြီးအဝတ်စားမှာပုံစံမျိုးစုံပေါ့နော်။အဲဒီပွဲနဲ့လိုက်တဲ့ပုံစံမျိုးလေးဆိုအများကြီးဝယ်ဝယ်ထားရတယ်။စုထားရတယ်ပေါ့။အဲညီမဆိုရင်ဘယ်လိုလဲဆိုတော့ညီမဆိုရင်အမြင်နဲ့အလိုဘုံတစ်ပုံနဲ့ plastic ဘုံတစ်ပုံနဲ့အစ်စ်တွေလေအလိုဝယ်ဝယ်ပြီးတော့ထည့်ထားတယ်။အဲကိုယ်နဲ့ဘာလေးလိုက်လဲတလားစားပေါ့နော်။အဲတလားမှရှိရပွဲတွေပါဆိုတော့လိုရင်ဆိုတော့ထပ်ဝယ်ပါပေါ့နော်ဒါပေမဲ့အဲ့လိုမျိုးညီမကျတော့ဒီကအေးကြီးနေဆိုတော့နည်းနည်းလေးတို့ကထက်တယ်ဆိုတော့အဲညီမဆိုဒီမှာဆို Queen Collection တို့ဘာလို့ညီမတုံးဖြစ်တယ်ဝယ်ဖြစ်တယ်ပေါ့နော်အခုညီမတချို့ဆိုရင်တခါကျ Bangkok သွားပြီးတော့ညီမဝယ်ထားပြီးအဲ့လေးပြန်တုံးတယ်ပေါ့နော်အဲ့လိုမျိုးလေးတော့တုံးဖြစ်ပါတယ်အဓိကတော့ကိုရီးယားအဝတ်စားကဟိုဘယ်လိုပြောမလဲပွဲတွေကအမြင်နဲ့သွားနေရဆိုတော့အမြင်နဲ့ဒါအဝတ်စားဆိုလဲ up to date ဖြစ်နေအောင်လုပ်ကြတယ်ပေါ့နော်ညီမတို့အဓိကဝတ်စားသိမ့်မကြိုက်ဘူးဝတ်စားသိမ့်မြို့ညီမကျတော့ပတ်စံ Crazy ဆိုတော့ပတ်စံကိုဘိုးကြိုက်တယ်ပတ်စံစုပါကြိုက်တယ်ပေါ့နော်အဲညီမအဝယ်ဆုံးဆိုလဲပတ်စံလို့ပြောလို့ရတယ်ပတ်စံဆိုအမြင်နဲ့စီဝယ်စိတ်မနာဘူးစိတ်ကတော့ဘယ်တော့မှမနာပါဘူးစိတ်နာရင်ပြိုကြီးဖြစ်သွားမှာပေါ့စိတ်တော့မနာပါဘူးဘယ်လိုပြောမလဲခါလေးကြာရင်လေအဲ့လိုပေါ့နော်ကိုယ့်ကိုယ်ကြောက်ထဲနေရင်ခါကြတော့လေကိုလို့ချင်တာလုပ်လို့ရတယ်ကိုသွားချင်တယ်ညံသွားလို့ရတယ်စားချင်တာစားလို့ရတယ်ဘသူရဲ့ခွင့်ပြုချက်နေပါလဲတောင်းနေချင်မလို့ပေါ့နော်အဲ့လိုမျိုးလေးပါအဲတခါလေးကြာရလေလေအဲ့လိုတယောက်ထဲနေပါများတယ်မဟုတ်တော့ပြန်အဲရီစားလေးထားချင်တယ်ပေါ့နော်အဲရီစားလေးလက်ချိတ်ပြီးတော့ရှောက်သွားချင်တယ်ရှောက်စားချင်တယ်အဲလိုရွှေ့နေပါရင်ကြည့်ချင်တယ်ပေါ့အဲညီမကြတော့အဲ့လိုမျိုးစိတ်ကအဲ့လိုလေရီစားနေဆိုရင် single ဖြစ်ချင်တယ် single ဆိုရီစားပြန်ရချင်တယ်အဲ့လိုမျိုးဆိုတော့ဘယ်လိုပြောမလဲအဲ့လိုအမေကပြောဟဲ့နေ့ပုံစံကတော့အပြိုကြီးဖြစ်မှာတဲ့ဖြစ်လို့ဖြစ်မှာမို့လို့နေ့ကရီစားထားပြီးရင်အဲပြီးရင်နေ့ကသိရမလားအဲ့လို single ပြန်ဖြစ်ချင်ဆိုတော့နေ့ကတိတ်မလွယ်ဘူးတဲ့အမေကတော့ပြောတယ်ညီမအဲ့ဆောင်ယုံကြီးကိုညီမလေအရင်ကအရင်ကကြိုက်တာသိလားဟိုသူ့ကိုလေသူ့ကလေချစ်မွေးရလဲပါတော့လေအရင်သဘောကျတယ်မိသားရဲ့မှာသူပါတယ်ဒါပေမဲ့လေအဲသူ့မိန်းကလေးဆောင်တော့မယ်ဆိုတော့လေအဲ့တမလားအတိတ်ပြီးတော့သဘောမကျဘူးပေါ့နော်ဒါပေမဲ့အခုအဲ့လိုမျိုးတက်လာတော့လေဒါတော့တို့ရဲ့အိမ်တွင်းပြဿနာပေါ့နော်လူတွေမှာဘလို့ပဲအနည်းပညာရှင်ပဲဖြစ်ဖြစ်အဲဘလို့လူပဲဖြစ်ဖြစ်ဖြစ်ပေါ့နော်တို့ရဲ့အိမ်တွင်းရေးဆိုတာရှိရဲ့နောက်ပြီးတို့ရဲ့ကိုယ်ရေးကိုယ်တာပေါ့နော်အဲ့လိုမျိုးရရရှိတာရဲ့ကိုယ်ရေးမမြင်နိုင်ဘူးမသိနိုင်ဘူးဘသူကလွန်နေဘသူကမှားတယ်ဆိုတာလေဟိုမသိနိုင်ဘူးပေါ့နော်အဲ့တော့ပြဿနာတစ်ခုကိုညီမတို့ကအမြင်တစ်ခုနဲ့တော့ဆုံးဖြတ်လို့တော့မရဘူးအခုဆိုဘာဖြစ်လဲဆိုတော့ဗာလဲဟိုဒီကွာရှင်းတဲ့အခါမှာပေါ့နော်ဒီတယောက်တော့ဝက်ဆိုရယ်ညီမအဲ့တော့နေစိတ်တော့ပြတ်သွားရယ်ဟွန်းလို့ငါကြိုက်ခဲ့တဲ့မိန်းသားအဲ့လိုစိတ်တက်မျိုးတော့မရှိစေချင်ဘူးပေါ့နော်ဒါပေမဲ့လည်းဒါတို့ရဲ့အတွင်းရေးဆိုတော့ညီမတို့မှာမမသိပိုင်ခွင့်မရှိဘူးဒါပေမဲ့ညီမတို့နှစ်ယောက်လုံးအရင်ကြိုက်တယ်အခုထိလည်းကြိုက်တုံးမှာပဲဒါတို့ရဲ့ personal မဟုတ်ဘူးတို့ရဲ့အမှုပညာရေးတို့ညီမကြိုက်တယ်အခုထိလည်းဒါအမြင်နဲ့တို့ထွက်လာလဲစီးပြီးထွက်လာလဲညီမကြည့်ပြီးမဲ့မိန်းသားမင်းသမီးတွေမှာပါတယ်ပေါ့ဟုတ်ပရိသတ်တွေကလေသူများတွေဆိုရင် TikTok ရိုက်တယ်ဘာဖြစ်ညာဟန်ပြောလို့အဲ့တို့ပြောလို့ရိုက်တယ်ညီမကလေညီမဆို live ကိုတနေ့နေလို့နှစ်ခေါက်မလွင်ဘူးညီမအဲ့လိုဘယ်လိုပြောလဲညီမအဲ့လိုတိတ်ပြီးတော့ social ပေါ်မှာညီမအရင်ပလူပြန်နေအထင်မှမပါဘူးပေါ့နော်အဲ့တော့ညီမ TikTok တွေပါဆိုလဲအပရိသတ်တွေပြောဟဲ့ရိုက်ပြီးပါပြီဆိုတခါလေးကိုက shoot တင်မှာလောက်ဆရာမရှိလို့ပြင်းလာအဲ့လေ TikTok ရိုက်တဲ့ချိန်ပြင်းလို့လောက်ဆရာမရှိလို့အဲ့ shoot တင်မှာအရင်အားနေတဲ့ချိန်အဲ့ TikTok ထိုင်ရိုက်အဲ့ပြီးအတင်မေးပေါ့နော်အဲ့လောက်ပါပဲအရင်ကလေးအဲ့လို TikTok sorry ထဲအဲ့လိုမျိုးလည်းမပါဘူးဒါပေမဲ့အဓိကပြင်းလို့ short ဖြစ်တယ်နောက်ပြီးသချင်းလေးကြိုက်ရင် short ဖြစ်တယ်ပေါ့နော်အခုအချစ်ဖွဲ့လေးညီလေးကရိုက်နေတော့ပေါ့နော်ဒါပေမဲ့ဒီလကုန်ပြီးပါပြီလကုန်ပြီးတော့အဲ့ဟာလေးကတော့ဆယ်လာပိုင်းနဲ့ဆက်တလာပိုင်းနဲ့ပေါ့နော်အချစ်ဖွဲ့လေးညီလေးတက်ပါမင်းသားတော့ကိုကျော်ထက်ဆောင်နေပါဟုတ်ဖြစ်နိုင်နေဒီကားလေးကလေးလေးပြိသက်ကြိုက်အောင်မှာညီမသိရပါဘူးဆိုတော့ तू ကဟို romance ဒီပဲမို့ romance နဲ့ drama လေးနဲ့ရောထားဆိုတော့လေးဒါပြိသက်ကြိုက်ကိုကြိုက်အောင်မှာညီမလေးလေးပထမရိုက်တော့ကလေးဟိုနည်းနည်းတော့စိုးရင်နေရှိတဲ့မှာအချစ်ကားလေးဆိုတော့လေးဟဲ့ဒီဒါပေါ့နော်ပြိသက်ဒါကြိုက်နိုင်ပါမလားဒါပေမဲ့နောက်ပိုင်းကျညီမတို့ရိုင်းရိုင်းနဲ့ session ကတက်လာဟိုကိုသိရဒီကားကလေးရိုက်နေလို့ကသိရပေါ့မပေါ့ဆိုတော့လေးညီမတို့ဒီကားလေးကိုမြင်နေပြိသက်လည်းကြိုက်အောင်မှာပါဟုတ်ဒီကားလေးကစစ်တပ်ပြိသက်ဒီအားလုံးညီမကျေးဇူးတင်ပါတယ်အိတ်လေးကိုရွှေရှင်နေပြိသက်ဒီအားလုံးကျမ်းမာချမ်းသာပါစေညီမရဲ့နောက်ထပ်အနုပညာလှူရှားမှုတွေလည်းထပ်ပြီးတော့စောင့်မျှော်ကြည့်ပါဦးလို့ညီမပြောချင်ပါတယ်